ရေပြူမျိုးနဲ့ကံပေါက်ရွာမှာအသက်16နှစ်ဝန်းကျင်မိန်းကလေးတငယ်ချင်းအချင်းချင်းဓာထိုးမှုဖြစ်ခဲ့ပါတယ်။ကံပေါက်ရွာရွာပတ်လန်ဖြစ်တဲ့ရတနာလန်မှာဧပြီလ18ရက်နေ့နေ့လယ်ပိုင်းကဖြစ်ခဲ့တာလို့ဒေသခံတွေကပြောပါတယ်။ရွာပတ်လန်ကလူအသွားလာနေပြီးဥယျာဉ်ခြံတွေရှိတဲ့နေရာဖြစ်ပါတယ်။ဓာထိုးခံရတဲ့မိန်းကလေးဟာခေါင်းလက်မင်းနဲ့လက်မှာတန်ရာဆက်ချက်ထက်နေရခဲ့တယ်လို့မျက်မြင်တွေ့ကြရတဲ့ဒေသခံတို့ကပြောပါတယ်။တန်ရာတွေနဲ့တွေးထွက်ပြီးကာလာနဘေးလဲကျနေတဲ့အမျိုးသမီးငယ်ကိုဒေသခံလန်သွားလန်လာအမျိုးသမီးတဦးကတွေ့ခဲ့ပြီးပတ်ဝန်းကျင်မှာရှိတဲ့ဥယျာဉ်ချမ်းသမားတွေအကူအညီနဲ့လူမှုကယ်ဆယ်ရေးအသင်းစီဆက်သွယ်အကူအညီတောင်းခံကကံပေါက်စီယိုကိုပို့ဆောင်ခဲ့တယ်လို့သိရပါတယ်။ဒဏ်ရာရအမျိုးသမီးငယ်ကတော့ကံပေါက်တိုက်နယ်စီယိုမှာဧပြီလ22ရက်နေ့အထိဈေးကူးသမှုခံယူနေရဆဲဖြစ်ပြီးဘာကြောင့်ဓာတ်ထုံမှုဖြစ်ခဲ့တယ်လဲဆိုတာကိုတော့သိချအတိမပြုနိုင်သေးပါဘူး။ဓာတ်နဲ့ထုတ်ခဲ့တဲ့အမျိုးသမီးငယ်ကိုတော့ကံပေါက်နေမြေရဲစခန်းမှာစစ်ဆေးနေတယ်လို့သိရပါတယ်။